ဒီဇင်ဘာလ22ရက်နေ့ကကျင်းပခဲ့တဲ့ပြည်တော်စုလွှတ်တော်အစည်းအဝေးမှာတလုံးတခဲတဲ့နိုင်ငံရေးပင်စင်ခွင့်နဲ့ဆက်လင်းတဲ့ရပိုင်ခွင့်တွေကိုပြည်တော်စုလွှတ်တော်နာယကကရှင်းလင်းပြောကြားခဲ့ပါတယ်။တလုံးတခဲပြီးသောနိုင်ငံရေးပင်စင်ချိမြင့်ဝင်နဲ့ဆက်လင်းပြီးလွှတ်တော်ကိုလည်းများအပါဝင်ပြည်သူအချို့အနေနဲ့သတင်းမီဒီယာများကတစ်ဆင့်မျိုးမျိုးသောဝေဖန်ပြောဆိုမှုများကိုကြားသိနေရပါတယ်။အလားတူအချို့ကလည်းပြည်တော်စုလွှတ်တော်နာဂတံမင်းမြန်းတင်ကြောင်းပြောဆိုမှုများရှိသလိုလွှတ်တော်ကိုလည်းကိုယ်တိုင်မင်းမြန်းတင်ပါမှုများရှိလာတဲ့အတွက်ဆက်ဆက်သက်ဆိုင်မှုရှိတဲ့အတိုင်းတာလျောက်လွှတ်တော်သို့ရှင်းလင်းတင်ပြလိုပါလေ။ဒီလိုတလုံးတခဲတဲ့နိုင်ငံရေးပင်စင်ငွေနဲ့ဆက်လင်းတဲ့ရပိုင်ခွင့်တွေမှာလွတ်တော်ကိုယ်စားလှယ်တွေသာမက2011ခုနှစ်ဇန်နဝါရီလကစတင်က2016ခုနှစ်မတ်လအထိတာဝန်ထမ်းဆောင်ခဲ့တဲ့နိုင်ငံတော်သမ္မတဒုတိယသမ္မတပြည်တော်စုအဆင့်ပုဂ္ဂိုလ်တွေတိုင်းဒေသကြီးသို့မဟုတ်ပြည်내အဆင့်ပုဂ္ဂိုလ်တွေအပါအဝင်ကိုယ်ပိုင်အုပ်ချုပ်ခွင့်ရဒေသကဥက္ကဋ္ဌအလုံးအမှုဆောင်တွေနေပြည်တော်ကောင်စီဥက္ကဋ္ဌနဲ့ကောင်စီဝင်တွေပါရပိုင်ခွင့်ရှိတယ်လို့ပြောဆိုခဲ့ပါတယ်။တကယ်တော့အခုပြောနေကြတဲ့တလုံးတခဲသီးသောနိုင်ငံရေးပင်စင်ချိမြင့်ငွေကိုခံစားခွင့်ရကြမှာလွတ်တော်ကိုလည်းများတယ်မဟုတ်ပါဘူး2011ခုနှစ်ဇန်နဝါရီလကနေ2016ခုနှစ်မတ်လအတွင်းတာဝန်ထမ်းဆောင်ခဲ့ကြတဲ့နိုင်ငံတော်သမ္မတဒုတိယသမ္မတများအပါအဝင်ပြည်ထောင်စုအဆင့်ပုဂ္ဂိုလ်များတိုင်းဒေသကြီးသို့မဟုတ်ပြည်내အဆင့်ပုဂ္ဂိုလ်များကိုယ်ပိုင်အုပ်ချုပ်ခွင့်ရတိုင်းသို့မဟုတ်ကိုယ်ပိုင်အုပ်ချုပ်ခွင့်ရဒေသဥက္ကဋ္ဌနဲ့အလုံးမှုဆောင်ကွန်ပြည်ဝင်များနေပြည်တော်ကောင်စီဥက္ကဋ္ဌနဲ့ကောင်စီဝင်များအားလုံးပါဝင်ပါတယ်2011ခုနှစ်နိုဝင်ဘာလ10ရက်နေ့ရက်စွဲနဲ့နိုင်ငံတော်အေးချမ်းတာယာရေးနဲ့ဖွံ့ဖြိုးရေးကောင်စီဥပဒေအမှတ်နှင်းမြင့်ဆောင်2011နဲ့ထုတ်ပြန်ခဲ့တဲ့ပြည်တော်စုအဆင့်ပုဂ္ဂိုလ်ရဲ့ချင်းမြင့်ဝင်စရိတ်နဲ့အဆောင်အယောင်များဥပဒေပုံမှတ်တွေအရနိုင်ငံတော်သမ္မတနဲ့ဒုတိယသမ္မတတွေဟာအပြစ်တစ်စုံတရာမရှိဘဲကျန်းမာရေးကြောင့်တပ်တန်းကာလအတွင်းမှာဆက်လက်တာဝန်ထမ်းဆောင်ခြင်းမရှိလျင်ဖြစ်စေတပ်တန်းတစ်ခုမှာလက်လက်နေရာကြောင့်တာဝန်ပေးအပ်မှုကြောင့်တာဝန်ထမ်းဆောင်ရသည်ဖြစ်စေလက်စင်ချင်းမြင့်ငွေတွေကမှအခြေခံပြီးပြောင်စုအစိုးရအဖွဲ့ကတတ်မှတ်တဲ့တလုံးတခဲတဲ့ပင်စင်ငွေရရှိလိမ့်မယ်လို့ပြောကြားခဲ့တာဖြစ်ပါတယ်။အခုလိုပြောင်စုလွတ်တော်မှာရှင်းလင်းပြောဆိုရတာဟာပြည်သူအချို့နဲ့မီဒီယာတွေကဝေဖန်မှုတွေရှိနေရကြောင့်ရှင်းလင်းရတာဖြစ်တယ်လို့ပြောကြားခဲ့ပါတယ်။